မင်္ဂလာပါရှင်။Tanintharyi Times သတင်းဌာနရဲ့အော်တိုဘာလ3ရက်နေ့အတွက်မနက်ခင်းသတင်းတွေကိုကြောပြပေးမှာဖြစ်ပါတယ်။ရေဖြူမြို့နယ်ကလင်အောင်မြို့အခြေစိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုနဲ့စစ်ကောင်စီတပ်တို့ပြီးခဲ့တဲ့3ရက်ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။စတင်မာလာ30ရက်နေ့ကကြောက်ရွှတ်ရွာမှာရှိတဲ့ဥယင်ချန်တနီယာမှာစပရင်ဓမ္မပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတပ်ဖွဲ့ဝင်၄ဦးအနားယူနေတဲ့တဲအင်ကိုအင်အား50လောက်ပါတဲ့စစ်ကောင်စီတပ်သားတွေကလာဝိုင်းခဲ့ပါတယ်။အဲ့ဒီအချိန်မှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးရဲဘော်2ဦးကြာဆုံးခဲ့တာပါ။ဒါအပြင်လက်နက်ခဲယံတွေလည်းသိမ်းဆီးခံခဲ့ရပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကလည်းတပ်သား3ဦးကြာဆုံးခဲ့တယ်လို့သိရပါတယ်။တဝဲကျင်းထောင်ကအကျဉ်းသားတွေနဲ့အတူထင်းသေးဖို့သွားတဲ့အကျဉ်းထောင်ဝန်ထမ်းတို့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပစ်သတ်ခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ30ရက်နေ့ကတဝဲအကျဉ်းထောင်ကနေ10မိုင်လောက်အကွာအဝေးမှာရှိတဲ့အကျဉ်းထောင်တည်ဆောက်နေတဲ့နေရာမှာထင်းသွားတဲ့အချိန်ပစ်သတ်ခံခဲ့ရတာပါ။နောက်တနေ့မနက်မှာအဲ့ဒီအကျဉ်းထောင်ဝန်ထမ်းတို့ရဲ့အလောင်းကိုလမ်းမှာပြန်တွေးခဲ့ရတာဖြစ်ပါတယ်။သူတို့နဲ့တူလိုက်ပါသွားတဲ့အကျဉ်းသား9ယောက်ကိုတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကခေါ်ထားတယ်လို့သိရပါတယ်။ဒဝေတပ်ပတ်သူအကြောင်းသားများသမဂ္ဂဥက္ကဋ္ဌဟောင်းကိုအောင်ဝင်းရကျော်အပါအဝင်နိုင်ငံရေးအကျဉ်းသား14ဦးဟာမနေ့ကဒဝေအကျဉ်းထောင်ကနေပြန်လွတ်လာခဲ့ပါတယ်။လွတ်လာသူတွေထဲမှာဆက်အနာသိမ်းပြီးလပိုင်းကြာမှာအဖမ်းခံခဲ့ရသူတွေအများစုပါဝင်ပါတယ်။သူတို့ဟာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကကြီအတွက်ထောင်ဒဏ်3နှစ်နဲ့လက်နက်အမှုပုံမှ19စာလုံးအတွက်ထောင်ဒဏ်တစ်နှစ်စုစုပေါင်းထောင်ဒဏ်၄နှစ်အမိန့်ချမှတ်ခံထားရသူတွေဖြစ်ပြီးရှော့ရက်တွေရလို့လွတ်ရက်စီပြီးပြန်လွတ်လာကြတာဖြစ်ပါတယ်။တိုက်ပွဲကြောင့်မဟုတ်ပဲပြစ်သက်တပ်ဖြတ်ခံရမှုတွေကြောင့်တနင်္လာရီတိုင်းမှာပြီးခဲ့တဲ့စက်တင်ဘာလအတွင်းအရသား22ဦးတေဆုံးခဲ့ပါတယ်။အဲ့ဒီဖြစ်စဉ်တွေဟာတနင်္လာရီတိုင်းတွင်းကမြို့နယ်10မြို့နယ်တွေကခဏမြို့နယ်မှာဖြစ်ပွားခဲ့တာပါ။အိမ်မြို့နယ်တွေကတော့တရချောင်းလောင်လုံရေဖြူပလောတနင်္သာရီမြိတ်နယ်ကော့တောင်းမြို့နယ်တွေဖြစ်ပါတယ်အသက်ခံရသူတွေထဲမှာပြူစောတီစစ်ကောင်စီတရင်ပေးဆိုပြီးဆွဆွဲခံရသူတွေစစ်ကောင်စီအုပ်ချုပ်ရေးမှုတွေနဲ့တာမန်အရသားတွေပါဝင်ပါတယ်ငါးရက်ဆက်တိုက်မိုးကြီးနေတဲ့တနင်္သာရီမြို့နယ်မှာမြင့်ရီစိုးရင်ရေမတ်အထိရောက်လာနေတယ်လို့ဒေသခံတွေကပြောပါတယ်တနင်္လာရီမြေကြီးကိုစိုးရင်ရေအမှတ်၁၁ပေနဲ့အနည်းရေအမှတ်24ပေအထိသတ်မှတ်ထားတာပါ။နှီးစဉ်ရက်ဆက်မူးကြီးနေပြီးမြေကြီးတက်လာလို့တနင်္လာရီမြို့နယ်ကရက်ွက်ကြေးရအချို့မှာရေကြီးရေရှမ်းတာတွေဖြစ်ပွားနေပါတယ်။လောင်လုံမြို့နယ်တွေကကြေးရွာတွေမှာဆင့်အာဏာရှင်စနစ်ဆက်ကျင်ရေလူထုတပိတ်လှုပ်ရှားမှုကိုမင်းကပြုလုပ်ခဲ့ပါတယ်။အဲ့ဒီလှုပ်ရှားမှုကိုဒဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီကဦးဆောင်ခဲ့ပြီးဆက်အနာရှင်စနစ်ဆက်ကျင်ရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးတို့အတွက်ကြွေးကြော်ချီတက်ခဲ့ကြတယ်လို့သိရပါတယ်။တနင်္သာရီတိုင်းသတင်းဌာနရဲ့မနက်ခင်းသတင်းစီစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။